ရွာကအမျိုးတွေအားလုံးသွားချင်နေကြတဲ့ချောင်းသာကန်းကြီးကိုစည်ရင်ငိမ့်လိုက်ပို့ပေးပြီးမိသားစုတွေအားလုံးကိုပျော်ရွှင်စေခဲ့တယ်ဆိုတဲ့ဖြူဖြူထွေမင်္ဂလာပါပရိသတ်ကြီးရေဖြူဖြူထွေးကတော့တာမန်ချောင်းသူတယောက်အဖြစ်ကနေအွန်လိုင်းမှာနာမည်ကြီးလာခဲ့ပြီးပရိသတ်တွေရဲ့အားပေးမှုကိုရရှိပိုင်ဆိုင်ခဲ့ကအခုဆိုရင်တော့နာမည်ကြီး celebrity တွေနဲ့တန်းတူပရိသတ်တွေရဲ့ရင်ထဲကိုနေရယူနာနိုင်ခဲ့တာလည်းဖြစ်ပါတယ်ဖြူဖြူထွေးဟာလူပညာလောကတွေကိုဝင်ရောက်လာခဲ့ပြီးရုပ်ရှင်ဇာတ်ကားကြီးတချို့မှလည်းပါဝင်သရုပ်ဆောင်နိုင်ခဲ့ကအွန်လိုင်းကြော်ညာတွေများစွာကိုလည်းရိုက်ကူးလျက်ရှိတာပဲဖြစ်ပါတယ်အဆင်ပြေအောင်မြင်လာတာနဲ့အမျှမိသားစုနဲ့ဆွေမျိုးတွေကိုလိုလီသေးမရှိထောက်ပံ့နေတဲ့ဖြူဖြူထွေးကဒီကမှဆိုရင်လေသူမရဲ့အမျိုးတွေအားလုံးကိုချောင်းသာကန်းချီကိုလိုက်ပို့ခဲ့တဲ့အမတ်တရားလေးကိုမျှဝေလာခဲ့တာပဲဖြစ်ပါတယ်ဖြူဖြူထွေးကမိသားစုတွေသွားချင်တဲ့ချောင်းသာကန်းချီနေရာလေးကိုလိုက်ပို့ဖြစ်တယ်ကိုလည်းသွားချင်နေတာနဲ့ဆိုပြီးမိသားစုခီးစဉ်ပုံရိပ်လေးတွေကိုမျှဝေပေးလာခဲ့တာဖြစ်ပါတယ်ဖြူဖြူထွေးကတော့ရွာကအမျိုးတွေအားလုံးသွားကျင်ကြတဲ့ချောင်းသာကန်းချီကိုစေငိမ့်လိုက်ပို့ပေးပြီးမိသားစုတွေအားလုံးကိုပျော်ရွှင်စေခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းဖြူဖြူထွေးရဲ့ပုံရိပ်လေးတွေကိုကြည့်ရှုပြီးကြည်နူးပျော်ရွှင်မှုတွေကူးဆက်သွားမယ်လို့ထင်ပါတယ်ရှင်။ဆင်အောက်ကပရိသတ်တွေရဲ့တောင်းဆိုမှုကြောင့်ပရိသတ်တွေရှေ့မှာတင်စကတ်အတူဝတ်ပြီးကျွန်းထိုးပြခဲ့တဲ့ Facebook ဆယ်လီဖြူဖြူထွေးမင်္ဂလာပါပရိသတ်ကြီးဖြူဖြူထွေးလို့ဆိုလိုက်တာနဲ့တာမန်ချောင်းသူအဖြစ်ကနေចောင်းကပွဲမှာကပြရင်အွန်လိုင်းပေါ်မှာတချိန်ထိုးနာမည်ကြီးလာခဲ့သူတယောက်ကိုအားလုံးပဲမှတ်မိကြမယ်လို့ထင်ပါတယ်ဖြူဖြူထွေးဟာအခုဆိုရင်ចောင်းသားတယောက်ဆောင်တယောက်ဖြစ်လို့နေတာဖြစ်ပြီးအွန်လိုင်းပေါ်မှာចောင်းသားများစွာရိုက်ကူးနေရတဲ့ဆယ်လီတယောက်လည်းဖြစ်ပါတယ်ចောင်းသားတွေကိုလက်ခံရိုက်ကူးနေသလိုနိုင်ငံရေးခြားတီသွားပြီး live stream ရောင်းချတာတွေအပြင်ပွဲတက်တွေကိုလည်းလက်ခံပေးနေခဲ့တာဖြစ်ပါတယ်နာမည်ကြီးလာလာနဲ့အမျှရုပ်ရှင်အချို့မှလည်းရိုက်ကူးခဲ့ရသလိုနေဖျားပွဲတွေမှလည်းပါဝင်ဖျော်ဖြေပေးနေရတဲ့ဖြူဖြူထွေးဟာပရိသတ်တွေရဲ့အားပေးမှုကိုယနေ့ချိန်ထိအခိုင်အမာရရှိနေတာပဲဖြစ်ပါတယ်။ဒီတစ်ခါမှဆိုရင်လည်းဖြူဖြူထွေးကအလှူပွဲတစ်ခုမှဖျော်ဖြေရင်ကြံကြံဖန်ဖန်ကျွတ်ထုတ်ပြခိုင်းတဲ့ပရိသတ်တွေရဲ့ဆန္ဒကိုဖြည့်ဆည်းပေးခဲ့တဲ့ဗီဒီယိုဟာလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့တာဖြစ်ပါတယ်။Facebook ဆယ်လီဖြူဖြူထွေးကတော့ပရိသတ်တွေရဲ့အလိုကိုလိုက်ပြီးမပေါတဘောစကတ်အတူလေးဝတ်ထားချိန်မှာတော့ပရိသတ်တွေစိတ်တိုင်းကြကျွန်းထိုးပြခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းဖြူဖြူထွေးကိုအားပေးနှစ်သက်ကြတဲ့ဆိုရင်ပရိသတ်အလိုကြကျွန်းထိုးပြခဲ့တဲ့ဖြူဖြူထွေးရဲ့ဗီဒီယိုဖိုင်လေးကိုလည်းအခုလိုတစင်းပြန်လဲပေါ်ပြတင်ဆက်ပေးလိုက်ပါတယ်ရှင်။ဘာကြီးပါသချင်းကျွန်းထိုးပြလို့ကျွန်းထိုးပြဟုတ်တယ်ဟုတ်တယ်ရတယ်ဟုတ်ကဲ့ဟေး那大佬那大佬那把没有考试不一样那卡被偷掉吧那压力压力压力那卡都不要了压力几个给了哎别骂我把路马不论把路路把路路把路马路马都叫你那卡被偷掉吗压力压力明明压压压ပရိသတ်တွေကိုတာရောက်ဖျော်ပြတဲ့အခါသူတို့လက်ထဲမှာပါလာတာမှန်သမျှစုချကြလို့ပန်းကော်ပီဒုတ်ကြီးပါလက်ခံရရှိခဲ့ကြအောင်အမတ်တရအနေနဲ့ပြောပြလာခဲ့တဲ့ဖြူဖြူထွေးမင်္ဂလာပါပရိသတ်ကြီးအွန်လိုင်းဆယ်လီတယောက်ဖြစ်တဲ့ဖြူဖြူထွေးကတော့အွန်လိုင်းပေါ်ကဗီဒီယိုလေးတစ်ပုဒ်နဲ့ပရိသတ်တွေရဲ့စိတ်ဝင်စားမှုကိုရရှိခဲ့ပြီးနေချင်းညာချင်းအောင်မြင်ကြကြလာခဲ့သူပဲဖြစ်ပါတယ်ဖြူဖြူထွေးဟာအခုဆိုရင်ကြောင်ညာလေးတွေကိုလည်းလက်ခံရိုက်ကူးနေရတာဖြစ်ပြီးနေမျိုးပေါင်းစုံကဖြောပြေးပွဲတွေမှာလည်းအချိန်ပေးပြီးတက်ရောက်ဖြစ်နေတာဖြစ်ပါတယ်ဒီကနေ့မှာတော့ဖြူဖြူထွေးကမိထီလာမျိုးမှာဖြောပြေးခဲ့တဲ့အမတ်တရပုံရိပ်လေးတွေကိုမျှဝေလာခဲ့ပါတယ်ဖြူဖြူထွေးကဒီနေ့မိထီလာမျိုးဖြောပြေးရေးပွဲအမတ်တရလက်ထဲပါတာတွေစုချကြတဲ့အတွက်ပီတိဖြစ်ရပါတယ်ချစ်ပေးကြလို့လဲကျေးဇူးပါရှင်ဆိုပြီးကော်ပီတို့ကြီးပိုက်ထားတဲ့ဓာတ်ပုံလေးနဲ့အတူအမှတ်တရပြောလာခဲ့တာဖြစ်ပါတယ်ဖြူဖြူထွေးကတော့ပရိသတ်တွေကလက်ထဲပါတာမှန်သမျှစုချကြလို့ပန်းကော်ပီတို့ကြီးပါရရှိခဲ့တဲ့အကြောင်းရေးစရာပြောလာခဲ့တာပဲဖြစ်ပါတယ်
ပြည်သက်တွေအနေနဲ့လည်းပြည်ပြည်ထွေးကိုအမကန်အားပေးကြသလိုပြည်ပြည်ထွေးကလည်းပြည်သက်တယောက်ချင်းစီတိုင်းကိုတန်မိုးထားမြင်လို့သူအဖြစ်သက်သေပြလိုက်တာပဲဖြစ်ပါတယ်။